okay ဒီခန့်တော့ determinant ပေါ့နော် determinant ကတော့3ခုလောက်ရှိမယ်ဒါပေမဲ့ခု2ခုအကြောင်းပဲရေးလို့ရှင်းတာအောင်determinant ကတော့ငယ်တဲ့ကလည်းခဏတော့ဖူးပါတယ်နောက် determinant ကဒီလို AD- BC ပေါ့နော်လွတ်တော်ရနေဟုတ်ပြီအဲ့တော့ determinant က scalar တမိုးတစ်ခုပဲเนาะ dat A လို့ရှိတယ်ဒါမှမဟုတ်ရင်ဒီလို dat ပေါ့နော်ဒီဘာထဲမှာထည့်လိုက်နော်ဒီဘာထဲမှာထည့်လိုက်ဟုတ်ပြီအဲ့တော့ square metric တွေကိုကျွန်တော်တို့ focus ပြန်လုပ်ရမှာပေါ့ determinant ဆိုတော့เนาะအဲ့တော့ငါတို့ဟိုခုနကတော့ပုံသဏ္ဍာန်မတူတဲ့ metric တွေအကြောင်းနည်းနည်းပါတယ်နည်းနည်းပါတာမဟုတ်ပါဘူးတော်တော်ပါပါတယ်ရှေ့ရဟာတွေကเนาะအဲ့တော့ determinant နဲ့ eigen value ဘယ်လိုပတ်သက်လဲဘာလဲဒါနောက်သင်ခန်းစာလေးမှာလေ့လာမယ်အဲ့တော့ determinant နဲ့အကြောင်းပြောမယ်ဆိုရင် determinant ရဲ့ property တွေရှိတယ် property ဘယ်နှခုရှိလဲဆို10ခုရှိတယ် property 10ခုရှိတယ်ဆိုရင်အဓိကအရေးကြီးက1 2 3ပဲကျန်တဲ့ဟာတွေကတော့4ကနေ10တိကတော့ဒီ1 2 3ကိုပဲဆင်ပွားပြီးတော့ထွက်လာတာဆိုတော့ခါကျတော့ဒီကောင်တွေ proof လိုက်ကြည့်မယ်ဆိုရင်တော့ကိုယ့်အကိုတွက်ကြည့်ပေါ့ဒီမှာတော့ overview ပဲပြလိုက်တော့မယ်ရှင်းလဲရှင်းပါတယ်တိတ်ပြီးတော့ဟိုဟာဖြစ်မှာမဟုတ်တွက်ကြည့်လိုက်တယ်ဒီလိုပဲဖြစ်မှာပါနော် proof ပြရင်တော့နည်းနည်းပြန်ကြာရင်ကြာသွားမှာပေါ့နော်အဲ့တော့ဒီတိုင်းပဲရေးလိုက်တယ်square metric တွေတိုင်းအတွက် determinant ရှိတယ်ဒိုးသိခဲ့ပြီးတဲ့အတိုင်းပဲ determinant A က0ဆိုရင် singular metric ပဲ invert လုပ်လို့မရအောင်0နဲ့မတူဘူးဆိုရင်ဒါ invert လုပ်လို့ရတယ် metric ပေါ့property rule number 1ကidentity metric တွေရဲ့ determinant က1ပဲပြရမယ်အမြဲတမ်း okay မြောက်ကြည့်လိုက်လေ1 minus 0ဟုတ်တယ်မလားအဲ့ဒါဆို1ပဲရဟုတ်ပြီနောက်တစ်ခုက row exchange လုပ်မယ်ဆိုရင် sin theta တွေပြောင်းလဲသွားတယ်ဆိုတာလေရှိတယ်เนาะအဲ့တော့10နဲ့01 row exchange လုပ်လိုက်ရင် -1 ဖြစ်သွားတယ်တကယ်တွက်ကြည့်လိုက်ရင်လည်းအဲ့လိုပဲရတာပေါ့နော်ဟုတ်ပြီနောက်တစ်ခု property 3ပေါ့3မှာ A နဲ့ B နဲ့2မျိုးရှိတယ်2မျိုးရှိတယ်ဆိုဒီမှာဆိုရင်metric က TADB အောက်က row က CD ပေါ့နော်အဲ့ကောင်ကို determinant ယူတဲ့ခါကျရင် T ကိုအပြင်ပုံထုတ်လိုက်လို့ရတယ်နော် determinant ABCD နဲ့ D နဲ့ကိုမြှောက်လို့ရတယ်ဘာဖြစ်လို့လဲဆိုတော့မြှောက်ကြည့်လိုက်လေ AD - BC မှလားဟုတ်တယ်မလား T ကတစ်လုံးပဲပါတလုံးပဲဖြစ်မှာ TAD - TBC เนาะအဲ့ဒါကြောင့်သူကထုတ်လို့ရတာအဲ့တော့ဒီကောင်မြင် scalar ကဏ္ဍတစ်ခုလို့သွားမြင်ထားမှရမယ်เนาะဒီဟာကြီးကိုဒီဘားထဲထည့်တာလို့ metric property နဲ့သွားမြင်နေလို့မရဘူးဒါအခု determinant တွေရဲ့ဂုဏ်သတ္တိတွေပေါ့เนาะ property တွေ metric property မဟုတ်အဲ့တော့ A + A' နဲ့ B + B' တ row ရှိပြီးတော့ CD တ row ရှိမယ်ဆိုရင်ခွဲခြားလို့ရတယ်ဘယ်လိုခွဲခြားလို့ရလဲဆိုတော့ခါကျတော့အမှ plus လောက်ထားတဲ့ကောင်လေးပုံမှန်မြင်တဲ့အတိုင်းပဲ ABCD နဲ့ A' B' CD ဆိုပြီးခွဲခြားလို့ရတယ်ဒါလည်းမယုံသေးဘူးဆို determinant တွက်ကြည့်ဒီကောင်တွက်ကြည့်ဒီကောင်တွက်ကြည့်ဒီနှစ်ခုပေါင်းကြည့်ဒီကောင်ကို determinant လုပ်တဲ့ကောင်နဲ့အတူတူပဲရမှာနော်ဒါတကယ်တော့ determinant ကို30 cross မြောက်တာရဲ့ရလဒ်တွေပေါ့နော်အဲ့ဒီရလဒ်တွေကတမျိုးဒီမှာလာရေးလိုက်တော့ metric နဲ့တော့မတူဘူးသူရဲ့ဂုဏ်30တီးတန့်ဖြစ်သွားတာပေါ့2 equal row ဆို determinant က0ပဲရမယ်row နှစ်ခုတူနေမှာ determinant က0ပဲရမယ်တမိုးတူနေပဲဖြစ်နေမှန်တယ်တမိုးတူနေလို့အဲ့တမိုးတူနေပဲပေါင်းရနှုတ်ကြမှာဟုတ်တော့အဲ့0ပဲရမှာအဲ့တော့တကယ်တော့သူက elimination ဖြစ်စဉ်နဲ့လည်းသူကဆက်ပါတယ်နော်ဥပမာဆိုရင် elimination ဖြစ်စဉ်မှာဆိုရင်တို့ဘာလုပ်ခဲ့လဲ row to row ကို constant တစ်ခုနဲ့မြှောက်ပြီးလို့ရှိရင်နောက်တစ် row ရဲ့နှုတ်ဒါတွေလုပ်ခဲ့တာဒါပေမဲ့ determinant ကလုံးဝပြောင်းလဲမှုမရှိဘူး that A ဒီ that U နဲ့တူတူပဲ upper triangular metric နော်အတူတူပဲဒါကဂုဏ်သတ္တိ5ဂုဏ်သတ္တိ6ကတော့ row of 0ရှိရင် that A ရလဲ0ဒါကလွယ်ပါလေ0နဲ့မြှောက်မှာတော့0ပဲရတယ် property number 7 diagonal metric upper triangular metric upper triangular metric မှာဆိုရင် determinant က diagonal တွေမြှောက်လိုက်မယ် D1 D2 D3 D4 နော်အဲ့ဒီချက်ရှိတယ် upper triangular metric upper triangular နော်ဒီ first ကိုပြန်ပြီးတော့ပြောပြမယ်နော်အဲ့တော့ that A proof မပြတာတော့နည်းနည်းဟိုဟာဖြစ်နေတာပေါ့နော် proof မပြတာဥပမာနောက်တစ်ခုကတော့ဒါတီးပြီးသားပါနံပါတ်8ကတော့လွယ်ပါ that A 0ဆိုရင်ဒါ singular ပဲနော်ဘာမှလုပ်လို့ that A 0မဟုတ်ရင် invertible ပေါ့နော် invertible ဆိုရင် upper triangular နဲ့ diagonal ကနေ D1 D2 ယူလိုက်ရင်ရှာပြီ determinant ရပြီဟုတ်ပြီနောက်တဲ့ property တစ်ခုက AB ရဲ့ determinant က determinant A နဲ့ determinant B နဲ့မြှောက်တာနဲ့တူတယ်ရတယ်ဒါတော့လက်ခံလို့ရနော်တို့ရဲ့ကဏ္ဍနဲ့တူတယ်ဟုတ်တယ်တူတယ်ဟုတ်ပြီနောက်တော့ that A inverseရဲ့ determinant ကရောအဲ့တော့စီရိုးလေးပဲစဉ်းစားကြည့်ရင် A inverse နဲ့ A နဲ့မြောက်ရင် identity ရတယ်နှစ်ဖက်လုံးကို determinant ယူရင် that A inverse I ကို determinant ယူတာ1ဟုတ်တယ်နော်အဲ့တော့ခါကျတော့ that A inverse ရဲ့ that A ဆိုတော့ဒါဆိုရင်တော့သူက
scalar ကဏ္ဍနေဆိုတော့ဟိုဘက် sorry cancel out လုပ်ပြီးတော့ခြေလို့ရတယ်လေthat a inverse d 1 by that a ပေါ့နော်နှစ်ခါလုပ်မယ်ဆိုရင်ရောနှစ်ခါလုပ်နေတာပါပဲဒီဘက် view မှာပြထားတာနော်ဒါပဲဟုတ်ပြီနောက်တစ်ခုက that a transpose ရဲ့ that a က determinant ဒီ a ရဲ့ determinant နဲ့အတူတူပဲတဲ့နော်ဒီဘက်မှာကြည့်မယ်ဆိုရင်တော့ ad minus bc AC ဟုတ်တယ်လေ ad minus bc ဟိုဘက်မှာကြည့်ရင်လည်း ad minus bc ပဲတူတူပဲလေ cb နဲ့ bc နဲ့ပေါ့နော် row exchange တော့ plus minus ပြောင်းတယ်ဆိုတာလေဒါလေးက property နဲ့စတဲ့ introduction လေးပေါ့နော်အဲ့တော့ဒါပြီးရင်နောက်ဆုံးတစ်ခုက19မှာတော့ determinant အကြောင်းနည်းနည်းလေးပြောမယ်နည်းနည်းလေးထပ်ပြောမယ်formula for determinant in and နော်အခု factor formula triangle metric ဒါလေးတွေမိတ်ဆက်ထားအဲ့တော့ determinant i က1ပဲဒါတည်ပြီးသားအဲ့တော့ sin ကပြောင်းလဲတဲ့ row exchange ကို sin ပြောင်းတယ်ဒါတည်ပြီးသား determinant is linear in each row separately linearity ပေါ့ linear တိုင်းခွဲခြားလို့ရတယ်အဲ့ဒါခုနကတော့ 3a နဲ့ 3b เนาะအဲ့ဒါတို့ linear တိုင်းခွဲခြားတာဥပမာဟို determinant abcd ကဒါဆိုရင်ခွဲခြားမယ်ဆိုရင် cd ကတော့ဒီတိုင်းပဲထားလိုက်အောင်เนาะအဲ့တော့ ab ကိုခွဲခြားမယ်ဆိုရင် a 0 0 b เนาะမယုံလို့ရှိရင် determinant ရှာကြည့်ကွာ ad minus 0ဟုတ်လားဒီမှာ0 minus cb ဖြစ်တာအဲ့တော့အတူတူပဲလေဟောမှာခွဲခြားတယ်အဲ့တော့ခွဲခြားတဲ့ formula ကဒီ row ကဒီတိုင်းပဲသွား ab ကိုခွဲခြင်း a0 0b နှစ်ခုရတာ okay နောက်တစ်ခုဒီကောင်ကိုထပ်ခွဲအောင်ဒီကထပ်ခွဲရင် cd ကိုခွဲမယ် cd ကိုခွဲမယ်ဆို a0 က a0 ပဲ a0 ပဲနော် cd ကိုခွဲမယ်ဆို c0 နဲ့ 0d ဟုတ်ပြီဟောဒီကောင်ကိုထပ်ခွဲမယ်ဒါဆို 0b က 0b ပဲ cd ဆိုတော့ c0 နဲ့ 0d 0နဲ့ 0d ဟုတ်ပြီနော်အဲ့မှာ cancel out လုပ်လို့ရတဲ့အကောင်လေးရှိတယ်0ရမယ့်ကောင်လေး determinant 0ရမယ့်ကောင်လေးငါတို့ထည့်မတော့လေတို့က determinant ရှာနေတာဟုတ်ဒီကောင်က0 minus 0ဖယ်လိုက်တော့ဒီကောင်က0 minus 0ဖယ်လိုက်တော့ဒီကောင်ကတော့ AD ဖြစ်လိမ့်မယ် AD ဒီကောင်ကတော့ minus BC ဖြစ်လိမ့်မယ်ဒါပဲအဲ့တော့အရေးပါတဲ့ကောင်ကနှစ်ကောင်ပဲရှိတယ် 2 metric and tan 2 factorial 2 factorial ဆိုနှစ်ခုတူတူပဲ3 factorial ဆိုရင်အရေးပါတဲ့ကောင်ကတော့ရှိမယ်6ကောင်ရှိမယ်ဒါမျိုး0မရမယ် determinant 6ခုရှိတယ်အဲ့6ခုကြီးပေါင်းလိုက်ရင်833 metric ရဲ့ determinant ရနော်အဲ့တော့ဒီနည်းနဲ့3344တွေကိုလည်းရှင်းလို့ရတယ်တဲ့အမှ33ဆိုရင်တော့1 row 3 piece ထွက်ပြီးတော့3 row အတွက်9 piece ထွက်တယ်เนาะထားလိုက်ပါတော့အများစုက that 0ရတဲ့ကောင်တွေဖြစ်ပါလိမ့်မယ်တဲ့မဖြစ်တဲ့ကောင်တွေကဘာတွေလဲ3 factorialဆို6ခုရှိမယ်ဒီမှာ4ခုဟိုဘက်မှာ2ခု6ခုเนาะဟုတ်ပြီဒါဆို6ခုဒါမူလ matrix ကြီးအဲ့တော့ diagonal တစ်ချက်ကြည့်မယ် A11 ဟုတ်ပြီဒီနေရာလေးမရှင်းရသေးเนาะဒီနေရာကိုပြန်ကြည့်ရမယ်စလုံးကြီးတာမှားတာဖြစ်မယ် A11 A22 A33 ဒီကောင်ပဲဘာ row exchange မှမလုပ်ဘူးဒီကောင် plus ပဲဟုတ်တယ်เนาะပြီးတော့ channel 3ကောင်နောက်ထပ်3ကောင်ဖြစ်နိုင်တဲ့ဟာတွေဆွဲထုတ်လိုက်တာပေါ့เนาะအဲ့ဒါမှ A11 ရဲ့ဒီကောင်ဆိုစိတ်ထဲမှာဒီကောင်တွေ diagonal ဖြစ်အောင်လုပ်လိုက်မယ်ဒါမျိုးဟုတ်နော် diagonal ဖြစ်အောင်လုပ်မယ်ဒီကောင်နဲ့ exchange လုပ်ပေးရမှာပေါ့ row တက exchange လုပ်တော့ minus ဖြစ်သွားပြီဟုတ်နော် A11 time A23 time A32 နဲ့ A33 ဖြစ်သွားเนาะမှန်တယ် time တူတူပဲဒီမှာကိုရေးတာမှာဟုတ်ပြီဒီကောင်ကိုကြည့်မယ်ဒီကောင်ဆိုရင်ဟိုဒီကောင်နဲ့ဒီကောင်အပေါ်ဆုံးပို့ရမယ်တခါချင်းအပေါ်တစ်ခုပဲဟုတ်တယ်နဲ့အပေါ်နဲ့ချင်းဒီကောင်နဲ့ချင်းလို့ရတယ်ဟုတ်တယ်မှန်တယ်အဲ့ဒါဆိုတော့ဒီကောင်နဲ့ minus ပဲဒါပဲဒီမှာဆိုရင်ချင်းရမှာနှစ်ခါချင်းရမယ်နှစ်ခါချင်းတော့ plus ဖြစ်သွားမယ်ဒါပဲဟောဒီမှာလည်းချင်းမယ်ဟောဒီမှာလည်းချင်းမယ်เนาะအဲ့တော့အဲ့ကောင်တွေအကုန်လုံးပေါင်းလိုက်တာ determinant ဖြစ်မှာ3 factorial ဆိုတော့တန်ဖိုးရှိတဲ့ကောင်6ခုပဲဖြစ်တာကျန်တဲ့ကောင်တွေကတော့တန်ဖိုးမရှိတဲ့ကောင်တွေကြီးပဲ0ရမယ်ကောင်တွေကြီးပဲအပေါ်နီးတိုင်းခွဲမယ်ဆိုရင်တော့တိုင်ပဲပြီးတော့မှမဟုတ်တော့เนาะဒါပေမဲ့ तू ကဒါတိအောင်ပြထားတာပေါ့အဲ့တော့ big formula တဲ့ determinant AD တဲ့ဘာလဲဆိုတော့ A1 and A1 alpha A2 beta A3 gamma an omega so 1 2 3ကဘာတော့ row တွေပေါ့ဟုတ်တယ်မလား alpha beta gamma omega တွေက column တွေပေါ့เนาะဒါပါပဲအခုတော့ခုနဟာပဲเนาะတို့တွေဟာပဲဘာမှမထူးဆန်းဘူး and tan ဟုတ်ပြီ and tan ဆိုတာကိုနားလဲတယ်
ဟုတ်တယ်မတို့6ခုဆို6ခုဟုတ်တယ်မခုနခုဆို7 factorial 7 factorial 6ခုဆို6 factorial ဒါပဲလို့မှာပေါ့နော်ဒီမှာလည်းသူတစ်ခါပြထားပြီနော်ဒီမှာပြထားတော့နည်းနည်းလေးတော့ရှုပ်တယ်ဒီ matrix မှာဆိုရင် diagonal တစ်ခုရှိတယ်နော် diagonal တစ်ခုရှိတော့အဲ့ဒီကောင်လေး row exchange လုပ်ပြီးမှာဒီကောင်ပေါ်ဆုံးတင်အောင်ပေါ်ဆုံးတင်နော်အဲ့တော့4ကို1နေရာမှာထားတယ်3ကို2နေရာမှာထားတယ်2ကို3နေရာမှာထားတယ်1ကို4နေရာမှာထားတယ်တော့ plus လေးကဟုတ်တယ်နော်ဒါပေမဲ့ဘာလုပ်လို့ရပြီလဲအဲ့1นี่တန်းစီပြောင်းလိုက်လို့ရပြီအဲ့1နေရောက်ရောနော်ဒါဆိုင်းပြောင်းရောမှန်တယ်ဆိုင်းပြောင်းပြီးလိုက်ရုံပဲဟုတ်ပြီပြီးရင်ဒီမှာနောက်တစ်ခုရှိမယ်နောက်က1ဒီကောင်ရဲ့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 သူက၄လုံးပဲရှိတာဟုတ်ကျန်တဲ့ကောင်တွေက0တွေဆိုတော့မင်းတွက်စရာမလိုဘူးလေဟုတ်လားသူ၄လုံးပဲရှိတယ်ဆိုတော့ဒီကောင်ကိုတွက်မယ်ဆိုရင်3ကို1နေရာပြောင်းရမယ်ဟုတ်တယ်အဲဒီကောင်3ကို1နေရာပြောင်း2က2ပဲ2မပြောင်းဘူး3ကို1နေရာပြောင်းမယ်ဆိုတော့ဒီမှာပြောင်းလာပြီးသားပြောင်းရမလို့ပြောင်းရမလို့နှစ်ခါပဲပြောင်းတာ3နဲ့ကို3ကို1နေရာပြောင်းတော့ဒီမှာ1နေရာ3နေရာမှာ1ရှိတာပြအဲ့နှစ်ခါပဲပြောင်းလာတော့တစ်ခါပဲပြောင်းလာတစ်ခါပဲပြောင်းလာတယ်3နဲ့1နဲ့ပဲရိုးချင်းလိုက်တာမှန်တယ်ကျန်တာမချင်းအဲ့တော့ minus ပဲပြောင်းတာဟုတ်တယ်မလား minus ဆိုတော့အဲ့တော့ဒီကောင်က4321ကြားပါတော့ဒီကောင် minus ဆိုတော့1နေရွေးရှိတဲ့ကောင်ပါအဲ့တော့ဒါ row exchange လုပ်ပြတာအဓိကတော့ဒီမှာ1နေရှိမှာပေါ့1 4ကမြောက်1 1 4ကမြောက်1ဒီကောင် plus နဲ့မြောက်ဒီကောင် minus နဲ့မြောက်ဒါဆို determinant 0 0ဒီကောင် singular သူတို့ shortcut နည်းလေးပေါ့ညီလေးဟုတ်တယ်မလားဒီနည်းနဲ့ determinant အကုန်လုံးလိုက်တွက်လို့တော့မရအောင်ဒါမျိုး matrix ဆိုရင်တွက်လို့ရတယ်0နေရာကိုတွက်သူ1နေရာပဲတွက်တယ် row exchange လုပ်ပြီး diagonal ရှိမဲ့နေရာကိုပို့ပြီးတော့သူတွက်လိုက်တာပေါ့တကယ်ပြင်ပဖြစ်ရဆိုရင်တော့ဟို colonel 2 colonel 2နေမှန်တယ် colonel 2နေ row exchange နေမဟုတ် colonel exchange မှာလုပ်ပြီးတော့အဲ့ဒါဆိုပူရှုပ်သွားမှာရိုးရိုးပဲတွက်တာကောင်းပါတယ်ဒါကနားလည်အောင်လို့သူရှင်းပြတာပေါ့နော်အဲ့မှာသူ့မှာကောင်းတဲ့ချက်လေးတွေလည်းရှိတယ်ဘယ်လိုချက်လဲဆိုတော့ဥမာပြည့် matrix က singular ဆိုရင် matrix singular ကဘာလဲ singular matrix ဆို inverse မရှိဘူး inverse မရှိတဲ့အခါနားဆွေးမှာတစ်ခုခုရှိမှာပေါ့ဟုတ်တယ်နော် combination of row ကလည်း0ဖြစ်စေတဲ့ vector တွေရှိမှာပေါ့နော်ဒါတွေက row ဥမာဆိုရင် row 1နဲ့3ကိုလည်း combination လုပ်ကြည့်ပါတယ်ဒါတွေကဘာလို့ရေးထားဆိုတော့သူတို့ရဲ့အမြင်တွေမို့လို့ဒီမှာလေတို့ h ရှာခိုင်း0ဖြစ်စီမဲ့ h ရှာခိုင်းတိုင်ပတ်နေလို့မှာဒါပေမဲ့သူပြောတယ်လေ row 1နဲ့ row 3ကို combination လုပ်ကြည့်ပါတယ်1နဲ့3ကိုမြှောက်ကြည့်မယ်0ပဲရအောင်0011ရယ်1100ရယ်ဟုတ်တယ်မလားအဲ့တော့အဖြေကတစ်ခါကြာဒီထဲမှာပဲရှိနေတာဟုတ်တယ်မသူတို့တော့မြင်တာပေါ့နော်တို့တွေကတော့ဒါတွေမြင်မှုအလေးချင်းရဖို့အများကြီးလို့အောင်တို့နားဆွေဆို0ရမယ် h ကဘာလဲတို့လိုက်စဉ်းစားနေတာမဟုတ်အဖြေကဒီထဲမှာပဲရှိနေသေးတာပေါ့နော်အဲ့တော့ရှေ့ရဥမာမှာအတားချက်တွေက0တွေအများကြီးရှိလို့တွက်ရတာပါတဲ့သူလည်းပြောတာနောက်တစ်ခုက cofactor ဆိုတော့ set determinant ကိုပြောတာပါပဲเนาะ set determinant ဥပမာ matrix က3 matrix မှာA12 A13 စသဖြင့်3 matrix တစ်ခုရှိတယ်ဆိုရင်အဲ့တော့ cofactor တွေကိုဆွဲထုတ်လို့ရတယ်မြှောက်မဲ့ gain တွေကိုလည်းဆွဲထုတ်လို့ရတယ်အဲ့တော့ပထမဆုံး A11 A12 A13 အဲ့ကောင်ဆွဲထုတ်လိုက်ပြီးကျန်တဲ့ကောင်တွေကเนาะ square matrix cofactor ပဲဒီမှာဆိုရင်ဒီကောင် A22 times A33 minus A23 times A32 ပေါ့နော်ဒါကိုပဲ cofactor လို့ခေါ်တာပေါ့ဟုတ်ပြီအဲ့တော့ဒီကောင်ကဆက်သွားလို့ရအောင်အဲ့တော့ cofactor ကသူက AIG ပေါ့ဥပမာဆိုရင်နော် AIG ဆိုတာဘာကိုပြောတာလဲဆိုတော့တဲ့ I row G column ကိုပြောတာနော် I row G column အခုဒီကဒီနှစ်ခုတွက်တယ်ဆိုရင်ဒီ row နဲ့ဒီ column မတွက်ဘူးဖယ်လိုက်တာဒီရောက်လို့ရှိရင်ဒီ row နဲ့ဒီ column မတွက်ဘူးဖယ်လိုက်တာဒီရောက်လို့ရှိရင် A13 ဆိုရင်ဒီအပေါ် row နဲ့ဒီကောင်နဲ့မတွက်ဘူးဒီကောင်ပဲတွက်တာเนาะအဲ့တော့ AIG ဆိုတာဒါက A11 ကိုပြောတာ A12 ကိုပြောတာ A13 ကိုပြောတာပေါ့เนาะ okay ဟုတ်ပြီအဲ့မှာ determinant of n-1 matrix AIG ဒီ A11 ဆိုရင် determinant of ဟုတ်တယ်လေ n-1 matrix ဒီအသေးလေးဟုတ်တယ်နော် n-1 with row I erase row J erase ဒီကောင်နှစ်ခုမပါဘူးဟုတ်တယ်နော်အဲ့တော့ပြီးတော့ဒီကောင်ကို cofactor C နဲ့ရေးမယ်ဆို CIG လို့လည်းရေးလို့ရတယ်ဒီမှာ plus minus sign ရှိတယ်တဲ့ plus I နဲ့ G နဲ့ပေါင်းလို့စုံကိန်းရရင် plus I နဲ့ G နဲ့ပေါင်းလို့မာကိန်းရရင် minus
ဒါလည်းစဉ်းစားကြရပဲ ကျွန်တော်ကဒီအဲ့ပုံလေးစကွဲ3 into 3တွေ့လာတာပဲမှာပေါ်ကလည်းပါတော့ကျွန်တော်ပါ အဲ့လိုပေါ့နော်အဲ့တော့ဒီကောင်3 လို့4လို့5လို့ကြာရင်အဲ့လိုလေးတွေရှိတယ်ခုနကတော့လည်း row exchange နဲ့တွက်တာလည်းတစ်မျိုးသူအစမ်းနေရွရအောင်နော်ဒီမှာဆို11ဆိုရင် plus 11ဆိုရင် plus 12ဆိုရင် 12ဆိုရင် minus 13ကျရင် 13ဆိုရင် plus ဖြစ်သွားတာဒါလည်းကောင်းတာ ဟောတော့ even form ဟောတော့ကိုကျွန်တော်မှတ်တာလေအဲ့တော့ cofactor formula determinant A ဒီ A11 cofactor C11 A12 C12 A1 C1n ပေါ့နော်အဲ့တော့ဒီကောင်ကလည်း cofactor တွက်ကြည့်လို့ရပါတယ်ဒီ row နဲ့ AB row နဲ့ AC row AC column ကိုမယူ D ပဲကျန်တာလीဟုတ်တယ်မ D ပဲကျန်တော့ A နဲ့ D နဲ့မျှအောင်ပေါ့ AD ဖြစ်သွားတာပေါ့ဟုတ်ပြီးတော့ D ကိုရောက်သွားလို့ D ကိုရောက်သွားလို့ရှိရင် C ပဲကျန်ပါ C နဲ့ဒီကောင်က B နဲ့ minus ဟိုဟာဖြစ်သွားပြီဒီကောင်က minus ဖြစ်သွားတယ် C12 မို့လို့1 2အော်ဒါပဲဟုတ်တယ်နော် C12 မို့လို့ minus ဆိုတော့အဲ့တော့ AD မစီသူတို့တော့အမျိုးမျိုးပြလို့ရနေတာပဲနော်ကြိုက်တဲ့ဘက်ကကြည့်အဆင်ပြေနေတာပဲ Okay အဲ့တော့ဒါကောင်ကdeterminant နော်ဒါ slide number 2ပေါ့နောက်တော့ determinant slide တစ်ခုရှိတယ်အဲ့ကောင်ပြီးတော့ determinant ပြီးတော့တခြားနယ်ပယ်ကိုခုံဦးမှာပေါ့နော်အဲ့ဆိုနောက်ပတ်မှာကြည့်ကြမလဲဟုတ် Okay